လူခန္ဓာကိုယ်ရဲ့ပဒင်းပေါလို့တင်စားခေါ်ဝေါ်ကြတဲ့မျက်စိကိုထိမ့်သိမ်းစောက်ရှောက်ဖို့ကသိက္ခာအရေးကြီးလာပါတယ်။ဖုန်းတွေကွန်ပျူတာတွေအသုံးများလာတဲ့ခေတ်ကြီးမှာမျက်စိကိုမထိခိုက်အောင်ဘယ်လိုသတိထားကာကွယ်သင့်ပါလဲ။ကို့မှာအမြင်အာရုံထိခိုက်လာပြီးမျက်စိဆရာဝန်နဲ့ပြဖို့အချိန်ရောက်ပြီဆိုတာကိုဘယ်လိုလက္ခဏာမျိုးတွေနဲ့သိနိုင်ပါလဲ။စတဲ့မျက်စိအကြောင်းသိထားသင့်တာတွေနဲ့ပတ်သက်လို့ UK နိုင်ငံကမျက်စိအထူးကုသမားတော်ကြီးဒေါက်တာအောင်မော်တင်ဦးကိုသူတာဝန်ကျတဲ့လီဗာပူးမြို့ကစိန့်ဟယ်လန်ဆေးရုံမှာတွားရောက်တွေ့ဆုံမြင်မြန်ထားပါတယ်။မြန်မာဆရာဝန်နဲ့တွားပြဖို့လိုတဲ့မျက်စိအတွက်ဆိုရင်ဘယ်လိုလက္ခဏာမျိုးတွေတွေ့ရပါလဲ။စာအုပ်စူးစမ်းဖတ်ကြတဲ့ small print တွေပေါ့စာလုံးတိတိလေးတွေဆိုရင်ဖတ်ခက်ခဲလာပါတယ်ဒါအသက်ကြောင့်ဖြစ်လာတယ်ပေါ့အင်္ဂလိပ်လိုခေါ်တာတော့ဒီဆေးပညာခေါ်ရ presbyopia ခေါ်ပါတယ်ထဲမှာရှိတဲ့မျက်စိဟိုစပေါ့အနီးအဝေးကိုချိန်ပေးတဲ့ဟိုကြွက်သားလေးတွေကအလုတ်လုတ်ဖို့ခက်ခဲလာတဲ့အတွက်ကြောင့်မလို့သူ့ကိုကူညီတဲ့အနေနဲ့အစားကြီးတဲ့မျက်မှန်လေးကိုစတင်ပြီးတတ်ဖို့လိုအပ်လာပါတယ်အဝေးအနီးမုန်တာတော့တချို့ကတော့ငိုတွေကမျက်စိရဲ့အရွယ်အစားပေါ်မှတည်ပြီးတော့ပေါ့မျက်စိအကြီးအသေးပေါ့အရှိမျက်စိရဲ့အရှိရှေ့နဲ့အနောက်ကွယ်အရှိကကွာတယ်လို့ဒီအနီးမုံအဝေးမုံအဲ့ဒီမှာကွာသွားပါတယ်အဲ့တော့ကြောင့်တချို့တွေကအဲ့လိုအဝေးတို့အနီးတို့ကောင်းမြင်အောင်ဆိုတော့မျက်မှန်ကိုတွားပြီးတော့စမ်းသပ်ကြည့်တည်ပါတယ်ဆော့စီမျက်မှန်စပြီးတက်နိုင်တယ်ဟိုဒီခက်ခဲတဲ့ဟိုစတဲ့အခက်ခဲတွေကိုဆော့စီကြော်လွှားနိုင်မှာပေါ့လေနောက်တစ်ခါတချို့ကလေးတွေမှာငငယ်လေးတွေမှာတော့တခြားလေးကြာရင်အဲ့ဒီပြဿနာကိုလွတ်သွားတတ်တယ်အဲ့လို့ဆိုကလေးတွေမပြောပြတတ်တဲ့ကြောင့်မလို့အဲ့လိုလွတ်သွားလို့ရှိရင်အသက်9နှစ်ကျော်သွားလို့ရှိရင်သူတို့မျက်စိလေးတွေကတခါလေကြာလို့ရှိရင်မျက်မှန်အဲ့ဒီအချိန်မှာစမ်းလို့ရှိရင်မြင်ရပေမဲ့လေတာမန်မျက်စိမြင်ရတော့တော့သိကောင်းချိန်မှာကောင်းတော့မယ်ဒါကဥစားပေါ့အင်္ဂလိပ်လိုခေါ်တော့ဥစား amblyopia ခေါ်တယ် lazy eye လို့တော့လေဥစားပေါ့ lamentan အနေနဲ့ပြောကြပါတယ်နော်အဲ့တော့မျက်စိကောင်းကောင်းမြင်ရတာတစ်ဖက်တည်းဆိုရင်နည်းနည်းလေးဓတိထားဖို့ခက်တယ်ဘာလို့လဲဆိုတော့တခြားမျက်စိတစ်ဖက်ကကောင်းနေလို့ရှိရင်နောက်တစ်ဖက်ကိုသူတို့ကနည်းနည်းလေးလိလိရှုထားတဲ့ကြောင့်မလို့တစ်ဖက်တည်းနဲ့ပဲသူတို့မြင်ပြီးတော့အဲ့ဒါပဲအသာပြည့်ကြည့်နေတာဒါပေမဲ့နှစ်ဖက်လုံးကအနီးမှုံနဲ့အဝေးမှုံနဲ့ဆိုတော့သူတို့စပြီးတော့လူနာတွေပြောပါတယ်ကောင်းကောင်းမမြင်အောင်ဆိုအဲ့ဒီချိန်ကျရင်တော့မျက်မှန်ချက်ချင်းသွားဆမ်းမှုလိုပါတယ်ကလေးတွေကိုမျက်မှန်တက်တဲ့အခါကျလို့ရှိရင်သူတို့ကဒီတစ်ခါတက်ထားပြီးလို့ရှိရင်ကြီးတဲ့ ठी ကိုတသက်လုံးပဲမျက်မှန်တက်သွားမှာလားဒီဂရီကရောထပ်တိုးလာမှာလားဒါမှမဟုတ်လို့ရှိရင်နောက်ပိုင်းမှာရောပြန်ဖြုတ်လို့ရပါလားအများဆုံးကတော့ကလေးတွေကအဝေးကိုမြင်ရပြီအနီးကိုမမြင်ရတဲ့ဟောစပြီးရှိတယ်ပေါ့နော်အင်္ဂလိပ်လို tan or ဆေးပညာ tan အနေနဲ့ hypermetropia hyperopia လို့ခေါ်တယ်ဒါကတော့ naturally ကလေးတွေကသဘာဝအတိုင်းကတော့သူတို့က hyperopia ဖြစ်ပါတယ်သူတို့အသက်အရွယ်ဒါပေမဲ့သူတို့ကကလေးတွေကကြီးထွားလာတယ်ဖွံ့ဖြိုးလာအရွယ်ရောက်လာလို့ရှိရင်သူတို့ကအရက်တွေတက်လာတယ်လို့မျက်စိကလည်းသူတို့ကကြီးထွားလာတဲ့ကြောင့်မလို့အဲ့ဒီ hyperopia တဖြည်းဖြည်းနဲ့ပျောက်သွားတာပေါ့နော်ချို့ကတော့အရန်ငယ်နေတဲ့အချိန်မှာအမြင်အားဖြင့်လည်းမကောင်းဘူးတခြား symptom တွေပေါ့ဟိုစပေါ့မျက်စိဆွေတယ်စောင်းနေဆိုလို့ရှိရင်ချက်ချင်းသွားပြတက်ပါတယ်ဆီကိုမျက်မှန်ကိုစမ်းတက်ပါတယ်လိုအပ်ရင်ဆရာဝန်နဲ့တိုင်ပေပြီးတော့မျက်စိဆရာဝန်လည်းပြတက်ပါတယ်သူတို့ကခလေးဘိုးရတဲ့အစာမျက်မှန်စတက်လိုက်လို့ရှိရင်ခုနပြောသလို amblyopia ခေါ်တဲ့ဥစ္စာပေါ့မျက်စိငယ်တဲ့ဆွေတဲ့ယောဂါတို့ဟို squint တို့ဖြစ်တာတို့ဟို lazy eye ဖြစ်တာတို့ကိုအများကြီးကာကွယ်သွားနိုင်တယ်ပါတို့နောက်ပြီးတော့ဒါကလို့ hyperopia ဆိုတော့ကလေးကအသက်နဲ့အရွယ်နဲ့လိုက်ပြီးတော့မျက်စိကကြီးထွားလာတဲ့အခါမှာသူ့အသက်အရွယ်တစ်ခုရောက်တဲ့အခါကျရင်မျက်မှန်တက်ဖို့လိုချင်မှလိုပါလိမ့်မယ်။ဒါပေမဲ့နောက်တစ်မျိုးဖြစ်တဲ့အဝေးမှုံခေါ်တယ်ပေါ့။အဲ myopia ဆိုတော့မျက်စိကသူ့အသက်နဲ့လိုက်ပြီးကြီးထွားလာတဲ့အခါမှာအသက်ကြီးလာတဲ့မြတ်ပို့ပို့ပြီးတော့သူ့မျက်စိကကြီးလာတဲ့အတွက်ကြောင့်မလို့ပို့ပို့ပြီးတော့ power တက်လာနိုင်ပါတယ်။အဲ့ဒီကလေးမျိုးကတော့မျက်မှန်တက်ဖို့အများနဲ့လိုချင်လိုပါလိမ့်မယ်။Okay. ဟိုမျက်စိကိုကြည့်တဲ့အခါမှာဒီမျက်စိကိုအနားပေးတဲ့အခါမှာပေါ့လေဒီ screen break လို့မျိုးအနားပေးတာမျိုးတွေလုပ်တဲ့မျက်စိလေ့ကျင့်ခန်းတွေလုပ်တဲ့လို့ပြောတယ်အဲ့တော့မျက်လုံးအားကောင်းဖို့ဒီမျက်စိအားကောင်းဖို့အတွက်ဆိုလို့ရှိရင်ဟိုဘလို့အစားမျိုးတွေရောစားတယ်မှာလဲပုံမှန်မျက်စိကောင်းတယ်လို့ပြောတော့ true to ဘာမှပို့ပြီးစားစရာတောက်စရာမလိုပါဘူးသူ့မှာပုံမှန်အစားတောက်ကောင်းနေလို့ရှိရင်အကုန်လုံးကတော့လိုအပ်တဲ့အာဟာရတွေကမျက်စိကိုလည်းရောက်တော့ပါတယ်အဲ့တော့အခုချိန်မှာတော့ဆေးတွေလည်းပေါ်လာပါတယ်ဆေးမျက်စိအားတိုးစေပါညာပြောပါတယ်ဒါပေမဲ့လည်းသူတို့ကပို့ပြီးတော့ဟိုမျက်စိကိုပို့ပြီးကောင်းသွားအောင်လုပ်သွားတာမဟုတ်ဘူးရေရှည်မှာတော့အချိုးနည်းနည်းလေးတော့ပို့ရှိရင်ရှိနိုင်မယ်ဒါပေမဲ့ဘယ်သူမှတော့အတိအကျဟိုစားပေါ့ပြောလို့မရသေးပါဘူးရှေးလူကြီးသူမတွေကပြောတယ်ပေါ့လေဒီမျက်လုံးအေးအောင်လို့
မျက်လုံးကိုကွန့်ရက်ကတယ်လို့ပြောပါတယ်အဲ့ဒါကရောတကယ်ပဲမျက်စိအတွက်ကိုအထောက်အကူပြုပါလားเออมิสซิ่งอ่ะตะคราวนี้ปูลุษินเนาะเปียเอเอกัดไปด่าတော့บางสุกัดไปเนาะณีลุก้าวน่ะบ่เนาะกวนแยกจ้องเอ้เลยส่วนแล้วด่าลุลุတော့ย่ะบาระแต่แม้เมสซี่มาตะชาอธิไกชะนาဖြစ်တယ်ดันยาတွေว่าရှိနေเนาะด่าไลอเปียนတွေပြီးတော့ตั้วกัดไลလို့ရှင်เนาะปูပြီးတော့ซูตั้วနေเนี่ยฉีเนี่ยရှိတော့မလို့อ่ะเนาะบ่ามาမလို့ด่าအကောင်းဆုံးมาပဲเมสซี่ปูเรบาญาส่วนเนาะအခုခက်มาส่วนเนาะမျက်စင်းလေးတွေထည့်ပြီးလို့ย่ะบาระเมสซี่เออောင်ထည့်တဲ့မျက်ရည်အတုမျက်ရည်အစားထိုးမျက်ရည်ဆိုတော့ဟာလေးတွေပေါ့အင်္ဂလိပ်လို artificial tear ပေါ့เนาะအဲ့လေခပ်ပြီးလို့ရှင်လေခုနအချိန်နဲ့ကောင်းပါတယ်အဲ့ဒါမှမကောင်းရင်တော့ကောင်းဆုံးကတော့မျက်စိဆရာဝန်တယောက်ကတော့ပြတ်တာပြီးတော့ဘာကြောင့်အဲ့လိုဖြစ်နေလဲဆိုတော့အဲလှုပ်တင်ပါတယ်ကိုယ့်ကိုလက်လက်မြာဆွဲပြီးကုရထက်တော့ပို့ပြီးတော့တင့်တော်မယ်လို့ထင်ပါတယ်လူတွေကကွန်ပျူတာတွေဖုန်းတွေပို့ပြီးတော့အသုံးများလာတယ်အဲ့တော့ဒါတွေကိုကြည့်တဲ့အတွက်ကြောင့်မလို့မျက်လုံးကိုရောဘယ်လိုထိခိုက်လာစေပါလဲပတ်ဝန်းကျင်အလင်းနဲ့ဒီ screen ရဲ့အလင်းတိတ်ပြီးတော့ဟိုပြင်းနေဆိုရင်တော့မျက်စိအထဲကိုအလင်းအောင်တအားဝင်တော့ကြာရင်တော့မျက်စိအထဲကအမြင်အာရုံခံတဲ့ဥစ္စာဟို cell လေးတွေကနည်းနည်းထိခိုက်နိုင်တာပေါ့နော်သူသဖြင့်အမှောင်ထဲမှာစာဟို TV အလင်းကြည့်တာတော့ telephone အလင်းတိတ်ကြည့်တာတော့မကောင်းပေါ့ဒါတော့အလင်းအောင်လေးရောနည်းနည်းလေးမျှတောင်း screen နဲ့မျှတဲ့ဟိုအခန်းအလင်းအောင်လေးတွေတော့ထားပြီးတင်ပါတယ်နောက်တစ်ခုက computer တို့ TV တို့ telephone တို့အချိန်ကြာကြီးစိုက်ကြည့်ရင်မျက်စိအာရုံတအားဆိုက်ရတော့ကြောင့်ထဲကမျက်စိတဲ့ကကြွသားလေးတွေကတင်းပြီးတော့မျက်စိကြိုက်တဲ့ယောဂါတွေဖြစ်လာနိုင်ပါတယ်ဒါတော့ကောင်းဆုံးကတော့နာယူဝက်လောက်တခါတော့အနာယူမျက်စိကို away from ဥစ္စာပေါ့ဒီ screen တို့ telephone တို့ကနေပြီးတော့ရှောင်ပြီးတော့နည်းနည်း away ကိုမျက်စိကိုကြွသားလေးတွေဖြေလျှော့ပြီးတဲ့အနေနဲ့အနာအပေးပြီးတော့5မိနစ်လောက်တော့တစ်ချက်လောက်တော့လုပ်တင်ပါတယ်သူသဖြင့်အချိန်ကြာကြာအဲကွန်ပျူတာနဲ့အလုပ်လုပ်ရတဲ့လူတွေဆိုရင်တော့ဒီလိုမျိုးလုပ်တင်ပါတယ်ခုနပြောသွားတဲ့အထက်မှာဒီစာဖတ်တဲ့အခါမှာ TV ကြည့်တဲ့အခါကျရင်ဒီအမှောင်ထဲမှာကြီးဖို့မသိဘူးအလင်းတော့နည်းနည်းလိုတယ်အဲ့တော့ဒီစာဖတ်တဲ့အခါမှာတချို့ကပြောကြတယ်အိတ်ပြီးတော့ဖတ်လို့ရှိရင်မျက်လုံးကိုထိခိုက်တတ်တယ်လို့ပြောတယ်အဲ့ဒါရောဟုတ်ပါလားအဲ့လိုတော့လေ direct တော့မရှိပါဘူးမျက်စိကအတွက်တူ adjust လုပ်ပြီးတော့ကြည့်သွားတာဆိုတော့ဘလို့ position နဲ့ဖြစ်ဖြစ်ပေါ့အလင်းအောင်မှန်မှန်ရှိတယ်ဆိုလို့ရှိရင်ရပါတယ်ဒါကတော့ဟုတ်ကဲ့မျက်စိကခန္ဓာကိုယ်မှာဆိုလို့ရှိရင်အနုနယ်ဆုံးနဲ့ဒီအကြီးအကြီးဆုံးအစိတ်ပိုင်းနေတယ်မှာတခုအပါဝင်ပေါ့လေအဲ့တော့ဒီမျက်စိကိုဘယ်လိုမျိုးထိမ့်သိမ်းစောင့်ရှောက်ဖို့လိုပါလဲရှင်မျက်စိကအရေးကြီးတဲ့ဥစ္စာအာယုံခံဥစ္စာပေါ့ကိုအစိတ်ပိုင်းတခုဖြစ်တယ်လို့ပေါ့နော်ထိခိုက်ပျက်စီးဖို့ကလည်းအများကြီးလွယ်ကူပါတယ်ဒါပေမဲ့အများစုကမျက်စိကိုအများသောဖြင့်ကူးဆိုင်ပြီးစောင့်ရှောက်တာနည်းတယ်ဆိုတာတော့သတိထားမိကြပါတယ်ဒီအနောက်နိုင်ငံတွေမှာတော့အခုဘယ်လိုလုပ်ကြလဲဆိုလို့ရှင်မျက်စိကိုဆေးရုံတောက်ရောက်ဒါတိုက်မသွားနိုင်ဘူးသူ့ရဲ့ဥစ္စာပေါ့ GP ပေါ့နော်သူ့ရဲ့ဆေးရုံကိုယ်ပိုင်ဆေးရုံနေစလဲသွားမပြတ်နိုင်တဲ့အခါမှာအများစုကဘယ်ကိုသွားပြတ်လို့ရလဲဆိုအခုချိန်မှာဆိုရင်မျက်မှန်ဆိုင်နေသွားတယ် optometrist ခေါ်ပါတယ်သူတို့ကလည်း qualify ဖြစ်ပြီးတော့သူတို့ကအားကိုမှန်မှန်စစ်ဆေးပေးနိုင်တဲ့အရေးချင်းရှိတဲ့သူတွေပါအဲ့တော့သူတို့ကိုပုံမှန်သွားပြီးတော့စစ်ဆေးတင်ပါတယ်အထူးသဖြင့်မျက်မှန်လိုအပ်လားဆိုတာစမ်းသပ်ရင်းနဲ့သူတို့ကတခြားမျက်စိရဲ့ကျန်းမာရေးပါတခါတည်းစီစစ်ပေးပါတယ်အဲ့ဒါကအင်မတန်ကောင်းဝင်တဲ့အစီအစဉ်မှာအခု UK မှာတော့ဒီဟာကိုအစိုးရကမိဘတွေဆွေမျိုးတွေဟိုထဲမှာမျက်စိယောဂါရှိတဲ့လူတို့နောက်ကိုယ်တိုင်ကစီဂျိုယောဂါရှိတဲ့လူတို့ဆိုလို့ရှိရင်မျက်စိကိုအလကားဟိုဆန်သက်ဖို့အစိုးရထောက်ပံ့ပေးထားပါတယ်အထူးသဖြင့်ကျန်းမာရေးမကောင်းတဲ့လူတွေအထူးသဖြင့်စီဂျိုရှိတဲ့နောက်သွေးတိုးယောဂါပညာရှိလာတယ်ဆိုလို့ရှိရင်တော့မျက်စိကိုအနည်းဆုံးတစ်နှစ်တစ်ခါတော့စမ်းသပ်ဖို့လိုပါတယ် UK နိုင်ငံကမျက်စိအထူးကုသမားတော်ကြီးဒေါက်တာအောင်မော်တင်ဦးရှင်းပြခဲ့တာပါနောက်တစ်ပတ်မှာတော့မျက်စိယောဂါတွေဖြစ်တဲ့ရေဒိန်နဲ့အတွင်းဒိန်ဘယ်လိုကွာသလဲဘာကြောင့်မျက်စိနာမျက်စိစွန်ကြတာလဲစတဲ့အကြောင်းတွေကိုတင်ပြပေးမှာပါကျမရေးရ Health Matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube တို့မှာဝင်ကြည့်နိုင်ကြပါလိမ့်ရှင်